Okay, hello mingla ba. Aro aku lesson 2 ko jintar lo twa ma phit par de. Lesson 2 ga jintar lo be pain le so insert de pain ba no. Aro yin so jintar ni ko de ko iron ni asya di insert so le ko tche sin na ji aw no. Aro insert ga belo myo le so le ko no. Aro tu ye deibe ya jintar lo english sa ya ba nen nen le pyo pya me so insert so the twin na pyo da ba no. iron ni asya di insert so the twin na. Da me tu ga ဘယ်လိုမျိုးထည့်သွင်းရလဲဆိုရင်ကျွန်တော်ပုံမှန်အဖြစ်ဒီ keyboard ကနေပေါ့နော် keyboard ကကျွန်တော် input အနေနဲ့ထည့်လို့ရတယ်ပါရင်လဲဆိုရင်စာတွေပေါ့နော်စာလုံးတွေ ABC တွေကာကြီးကောက်တွေပမာစာတွေပေါ့အဲ့တော့အဲ့လိုမျိုးထည့်လို့ရတဲ့ဟာအပြင်တခြားတော့ပုံတွေတို့ကျွန်တော်ဓာတ်ပုံတွေတော့ကိုယ်တိုင်းတည်နေဆွဲချင်တဲ့ပုံဟိုပေါ့ပါလဲဆိုရင်အပြင် online ပုံတွေရှိရင်ရှိမယ်ဒါအောင်တင်ချဆိုရင် main equation တွေရှိမယ်နောက် symbol တင်ကြတာတွေရှိမယ်ဆိုလို့ကျွန်တော်တော့ A to Z ပါရဒီ keyboard မှာရိုက်ထည့်လို့မရတဲ့အရာတွေကိုတခြားတက်တက်ထည့်လို့ရအောင်တို့ function တစ်ခုခွဲပေးထားတယ်။ပါလဲဆိုရင်အဲ့ဒါကို insert လို့ခေါ်တာဖြစ်ပါတယ်နော်။အဲ့တော့အဲ့ဒီနည်းလမ်းလေးကိုလည်းတည်သိကျင်တာဒီ insert ရဲ့အတိတ်ပဲလေးပေါ့နော်။အဲ့တော့ insert ကကျွန်တော်ထည့်သွင်းခြင်းကိုပြောချင်တာဖြစ်ပါတယ်နော်။ဘယ်အရာတွေကိုထည့်မှာလဲဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့မူတည်တဲ့ကိုထည့်ခြင်းတဲ့အရာတွေထည့်လို့ရတယ်။ဟုတ်ပြီ။အဲ့တော့ဒီမှာကျွန်တော် insert function လေးကိုတင်ဖို့အတွက်ပေါ့နော်။ insert deck ကိုနှိပ်လိုက်မယ်။ဒီဘက်မှာ page ဆိုတာရှိတယ်။ page page ဒီစာမျက်နှာပါ။အဲ့တော့ဆမ်မြနာတွေရောဘယ်လိုထည့်မှာလဲဒါပေါ့ဆမ်မြနာတွေကျွန်တော်တို့ keyboard ကနေနှိပ်ပြီးထည့်လို့မှမရတာเนาะ default ပုံမှန်အဖြစ်တော့ကျွန်တော်ရေးစရာစာရင်းရှိရင် automatic ထည့်သွားတာပါဒီမှာဆိုဆမ်မြက်ဒီကျွန်တော်တရက်ထည့်ရှိတယ်အောက်ချိန်မှာဟိုဘယ်လိုပြောလဲကြည့်လို့ရပါတယ် status bar လို့ခေါ်တာအဲ့တော့ software တိုင်းမှာ Microsoft Word Excel PowerPoint တွေမှာဒီအောက်ချိန် bar လေးရှိတယ်ဒီမှာဆိုရင်သူဘာလေးပြလဲဆိုရင် page 101ဆိုဆမ်မြနာတစ်မျက်နှာရှိမယ်အလုံးရေက248 248ရှိမယ်ဘောနော် bar me found စသဖြင့်ပြတယ်နောက်ဒီမှာဆို status zoom ပြတယ်ဘောနော်တနည်းအားဖြင့်ကျွန်တော်တို့ဘလောက်လောက်ဆဲပြီးကြည့်မလဲဆိုမျိုးတွေရှိတယ်။ဟုတ်ပြီ။ဟိုကကျွန်တော်တို့က page pine ကိုသွားมาဖြစ်တဲ့အတွက် page မှာကျွန်တော်3 pine tab ခွဲပါတယ်။ဘာလို့လဲဆိုရင် cover page နဲ့ blank page ရဲ့ page break ဆိုရှိတယ်။ cover page ကကျွန်တော်တို့ဘာလဲဆိုရင်စာရွက်ရဲ့မျက်နှာဖုံးကိုပြောတာပါ။အဲ့တော့စာအုပ်တစ်ခုမှာကျွန်တော်ကြည့်မယ်ဆိုရင်ဘာအရေးကြီးလဲဆိုမျက်နှာဖုံးပါလား။အဲ့တော့မိမိကိုယ်တိုင်ပဲဖြစ်ဖြစ်ကျွန်တော်တို့စာအုပ်ဒီစာအုပ်ဆန်ဒီမှာသွားဝင်မယ်ဆိုရင်ဒါမှမျက်နှာဖုံးဘလောက်လားလဲဘလောက်ဘလို့မျိုးဆက်ဆောင်မှုရှိလဲဆိုတော့ဗောနော်ဒီတော့အတွင်ထဲမှာရှိတဲ့စာဒီဘလောက်ပဲကောင်းကောင်းအပြင်ဘက်မျက်နှာဖုံးကကျွန်တော်တို့ကြည့်ကျင်စပွဲဖတ်ကျင်စပွဲမဟုတ်ဘူးဆိုရင်ဒီစာအုပ်ကမအောင်မြင်နိုင်ဘူးအဲ့လိုမျိုးပဲကျွန်တော်လုပ်တဲ့ Microsoft Word design တွေမှာလည်းပဲမျက်နှာဖုံး attraction ဒီ design ဘိုင်းဆက်ဆောင်မှုအရင်ကြီးကြီးပါတယ်ဒါမှမဟုတ်လည်းကျွန်တော်တို့ကကိုယ့်ရဲ့ company မှာရှိတဲ့ဝန်ထမ်းတွေကိုမျှဝေတာလက်ကမ်းဆက်ဆောင် pamphlet လိုမျိုးပဲပေးတာပဲဖြစ်ဖြစ်အဲ့လိုမဟုတ်ဖက်နဲ့ company ဝန်ထမ်းမဟုတ်ဖက်နဲ့တခြားအပြင်တွေ marketing ကြော်ညာမျိုးတွေဆိုလည်းပဲကျွန်တော်တို့ဘာလုပ်ဖို့လို့လဲဆိုရင်ဒီဇိုင်းဘိုင်းနေတဖက်လူစိတ်ဝင်စားအောင်ဆွဲဆောင်နေအောင်ဖြစ်နေဖို့လိုပါတယ်ဒီတော့ကျွန်တော် cover page ကိုသွားလိုက် cover page မှာလည်းကျွန်တော်တို့ template တွေပါပါတယ် template ပေါင်းဘယ်လောက်ရှိမလဲဆိုရင်ကျွန်တော် 15-16 လောက်ရှိရင်ရှိမယ်သူ့ရဲ့ name တွေလည်းပါတယ်ပေါ့နော်ဘယ်ဒီဇိုင်းတွေကြိုက်လဲအဲ့တော့ဒီဟာလေးပဲတုံးနေရဆိုအဲ့ဒီပုံမှာကျွန်တော်ထပ်ပြီးတော့မိမိစိတ်တိုင်းကြောင့် modify လုပ်လို့ရပါတယ်ဒီကောင်ဆိုရင်ငှက်မွေးလေးနောက်ခံနေကျွန်တော်ထည့်လိုက်မယ်ပေါ့နော်ခဲရာပေါ့သူ့ရဲ့ name ကအဲ့ဆင်မျက်နှာဖုံးဒီဇိုင်းလေးဒီလိုလေးဖြစ်သွားမယ်ဒီမှာ caption ရေးပေါ်စာအုပ်ရဲ့နာမည်တွေဘယ်လိုရေးမလဲတော့ဘာတစ်ခုကျွန်တော်တရားဆို Shine Computer Course နေနဲ့ရေးမယ်ဆိုပါတော့ဗျာနော် Shine Computer ဒါ order နေမှာစာရေးစာဖြစ်မယ်တကယ်တမ်း document တိုက်တယ်ဒီမှာပေါ့နော်ဒီနေရာလေးမှာ document တိုက်တယ်ရေးမယ် Shine Computer subtitle ဆိုတော့ document ရဲ့ခေါင်းစဉ်အခွဲပါဒါလေးလည်းကျွန်တော်နားလဲဖို့လို့ subtitle ဆိုတော့ကျွန်တော်တို့ကစီးရန်စာပဲဆိုတာမျိုးလေးရေးလိုက်their services and class เนาะ online class ပါညာမျိုးတွေပေါ့ဗျာအဲ့တော့ကိုယ့်ရဲ့လုပ်ငန်းခွင်နဲ့ kait ညီမယ်ဟာကိုယ်ရေးခြင်းနဲ့အချက်လက်နဲ့ kait ညီတာဒါတွေတော့ရေးပြရမှာဖြစ်ပါတယ်ပထမဆုံးကောင်းစီမျက်နှာဖုံးဖြစ်တဲ့အတွက်အရေးကြီးပါတယ် Shine Shine company name ပေါ့เนาะ company name ရှိလား company name ရှိရေးခိုင်းတာပေါ့เนาะသူကအဲ့တော့ဒီစာအုပ်တော့ကိုလက်ရှိလောက်တဲ့ကျွန်တော် file ပထမဆုံးကြည့်ရမှာဒီမျက်နှာလေးပါအဲ့တော့စိတ်ဝင်စားမှုဘယ်လိုရှိတော့မလဲပိုကောင်းတာပေါ့เนาะအဲ့လိုမျိုးဒီဒီဇိုင်းတွေကိုကျွန်တော်ကဒီ insert တက်ကနေပြီးတော့ page က cover page ပေါ့နော်ညနေဖုန်းဒီဇိုင်းတွေကိုအဲ့လိုမျိုးဆက်ထောက်အောင်ဖြစ်ပါတယ်အဲ့တော့ညနေဖုန်းဒီဇိုင်းမှာ cover page မှာဆန္ဒဒီဇိုင်းတွေမှာအမျိုးမျိုးတော်များများရှိတယ်မိမိရဗီဒီဇိုင်းကြည့်လဲရိုးရှင်းဒါမျိုးလေးကြည့်တဲ့ဆိုလဲဒီကောင်လေးကိုရေးပြီးတော့ထည့်လိုက်မယ်ပေါ့နော် as to design ဖြစ်တော့လိုက်မယ်ဒါမျိုးလို့ကျွန်တော်နောက်ခံပါလို့လဲဆိုရင် color ဘိုင်းတွေပေါ့နော်ပုံမှန်အဖြစ်ပြုမယ်ဆိုလဲရတာပဲ color လဲလိုတယ်လို့အဖြစ်လားဟိုဘယ်လိုမျိုးလဲဆိုရင်စလုံးရဲ့ပေါ့နော်ဒီမျက်နှာဖုံးဒီဇိုင်းထဲမှာရှင်စလုံးအရာကာလာဒီဇိုင်းတွေရောလဲကောင်းဖို့လိုတယ်ကာလာလဲပါပြီးတော့အဲ့ဒါလဲဆွဲဆောင်မှုရှိဖို့ပေါ့အဲ့ဒီအခုယူလိုက်တဲ့မျက်နှာဖုံးမှာဆိုရင်ဒါကာလာအရာပိုင်းမပါဘူးတို့တော့ကျွန်တော်ထည့်လို့မရတော့ဆိုရပါတယ်
ဒါကအင်ဆာရဲ့တခြား shape ပုံနေကျွန်တော်မတင်ရသေးတဲ့အတွက်ကြောင့်ပေါ့နော်ဒီမှာဆို shine computer ဆိုပြီးကျွန်တော်ဘောက်လေးကြားလာတယ်အဲ့ဒီဘောက်ကိုကျွန်တော်ဒီ shape format ထဲမှာသွားပြီးတော့ဒါကြော်ပြောလိုက်တာပါကျွန်တော်ပြန်ပြန်တင်ပါနော် shape face ထဲမှာ design လေးအဲ့လိုမျိုးလုပ်လို့ရတယ်ဒီတော့ကျွန်တော်တို့ကတဆင်းချင်းသွားကျင်တာဖြစ်တဲ့အင်ဆာတက်မှာတည်ရမှာ page point ဒီ cover page ဒီစာအုပ်မျက်နှာခွန်ကြီးများစွာထည့်လို့ရတယ်ဒီလောက်ဆိုရပြီပေါ့နော်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဘာလဲဆို page break လို့ခေါ်တယ် page break ကစာရွက်တွေကိုပိုင်းတာပေါ့ဒီမှာဆိုစာမျက်နှာမျက်နှာခွန်ရှိတယ်ဒီဘက်ကျွန်တော်ဒုတိယဆာရွက်ရှိတယ်အားလုံးမဆာရွက်ဒီနှစ်ရွက်ပေါ့နော်အဲ့ဒီမှာ break လုပ်ချင်တာကဒီ shine computer ဆိုတဲ့ဒီ salon လေးကိုကျွန်တော်နောက်တစ်မျက်နှာမှာသွားပြီးပိုင်းချင်တယ်ဒါဆိုကျွန်တော်ဒီမှာ pay break ဆိုတာလေးကိုကြော်ပြီးလောက်လိုက်ရမှာပဲဒါဆိုသူကဘယ်မှာရောက်လဲဆိုနောက်တစ်မျက်နှာရောက်တယ်အဲ့တော့ဆာရွက်တစ်ရွက်ရဲ့ထိတ်ဆုံးမှာအရေးကြီးတဲ့စာတွေကိုထိတ်ဆုံးမှာဖြစ်နေစေချင်တာဆိုရင်ကိုကအဲ့ဒီစာကအလဲအကြောင်းမျိုးကြောင့်ထိတ်ပိုင်းအောက်ပိုင်းဒီမှာရောက်နေစဉ်လုံးဝနောက်တစ်ရွက်ရဲ့ထိတ်ရောက်ချင်တယ်ဆိုရင် pay break ကိုသုံးပါတယ်နောက်တစ်ခုကဒီကြားထဲမှာဆာရွက်အလွတ်တစ်ခုတောင်းတာမျိုးပေါ့နော်အဲ့ဒီမှာဆိုရင်ဒီဆာရွက်တရက်လေးရှိတယ်ဒီ shine computer ဆိုတဲ့ highlight နဲ့ဒီကြားလေးထဲမှာဘာလို့ကျွန်တော်လဲဆိုရင်အလွတ်ဆာရွက်တရက်လို့ကျင်တာလက်ရှိကျွန်တော်3ရက်ရှိရပေါ့နော်အဲ့တော့ blank page ကိုနှိပ်လိုက်မယ်ဒါဆိုရင်ဒီမှာကြားထဲမှာတရက်ပါဖြစ်လာရလဲဆိုရင်ရောက်လာတဲ့အတွက်ဆာရွက်အပေါ်ရလာတာပေါ့နော်အဲ့တော့ဆိုလိုချင်တာကတော့ကျွန်တော်တို့ကဒီ inserted ထဲက page ပိုင်းကပထမဒီ cover page စာအုပ်မျက်နှာခွန်ထည့်မယ် blank page blank page ကတော့ကျွန်တော်အားလုံးဒီတိုင်းပဲဒီဆာရွက်အလွတ်ပေါ့နော် somewhere ဒီမှာဆိုလဲဖီလာဆောက်ဒီမလောက်လို့မေးခွင်းဆာရွက်ပို့ယူတဲ့တပေါ်ပါပဲpay break ကကြာအရေးကြီးတဲ့စာကိုနောက်တစ်မျက်နှာရဲ့ထိတ်မှလို့ကျွန်တော်ဖြစ်တဲ့အတွက် pay break ကိုသုံးတာဖြစ်ပါတယ်။ Okay ဒါဆိုဒီ group file လေးကတော့ကျွန်တော်တို့ကတခြားတေးပဲနေဆိုရှုပ်တော့မှဖြစ်တဲ့အတွက် insert ရဲ့ lesson 1 sorry lesson 2 insert ရဲ့ part 1နေနဲ့ page ပိုင်းလေးကိုကျွန်တော်အဲဒါ tutorial လောက်ပေးခြင်းဖြစ်ပါတယ်။နောက်ပိုင်းကတော့ part 2မှာကျွန်တော် table ပိုင်းကိုဆက်ပြောပါမယ်။အားလုံးပဲကျေးဇူးတင်ပါတယ်။